ဟယ်လိုအားလုံးပဲမင်္ဂလာပါကျွန်တော် KC ပဲဖြစ်ပါရဲ့ဗျဒီကနေ့မှာဆိုလို့ရှင်တော့ Hawking ဆိုတာဘာလဲဆိုတော့ကိုပြောပြပေးတော့မှာဖြစ်ပါတယ်တို့တွေ့ဘူးကြမလားတော့မသိဘူး Hawking Playstation တို့ Fog လောက်တယ်တို့ Fog Damage တို့အဲ့ဒါဘာကိုပြောရလဲသိလားအမှန်တော့ Hawking ဆိုတာကမြန်မာလိုအယိုးရှင်းဆုံးနဲ့သလုံးနဲ့ပြောရမယ်ဆိုလို့ရှင်တွေးလျှော့ရ Hawking Playstation ကတတိပတေတွေလော့ပတေတွေမှာဆိုလို့ရှင် Jungle လာကိုဖြတ်ပြီးတော့တွေးလျှော့လိုက်တဲ့အကွက်မျိုးတွေဒါမျိုးတွေကို Hawking လို့ခေါ်တယ်ပြီးတော့ Fog DamagePork damage ကကြတော့ဒီလိုမျိုး YV လို့ကောင်းမျိုးပဲဗျာ damage ကို YV လို့ Xavier လို့ဒီလိုမျိုးဗျာ damage ကိုတစ်ခါတည်းသလုံးသခိပေးတာမဟုတ်ဘဲနဲ့ဖြည်းဖြည်းချင်းစီပေးတာပေါ့လေအရင် meta တော့ဆိုလို့ရှိရင်တန်းချန်ကလာကိုလုံးဝဆော့တဲ့အခါမျိုးတွေမှာဆိုလို့ရှိရင် Porking ကလုံးဝအာယုံနောက်တယ် Lilia လို့ကောင်းမျိုးကြီးကင်ပြီးတော့ပြရမလား objective ပတဲ့မှာအဲ့ jungle လာကိုတွေးထိုင်ဆော့တဲ့အကွက်မျိုးတွေကတော်တော်ကြီးကိုဆိုးတယ်အဲ့ဒါကြောင့်မလို့လေတန်းချန်ကလာအများစုကဒီ Porking မလုခံရအောင်လို့ဒီ Guardian Hammer ကိုထည့်တာခမားတန့်ချန်ကလာဆော့ရည်ဆိုလို့ရှင်တော့တင်းရအရင်မဖေးနေလို့ရှင်မဖြစ်မနေထဲတဲ့အိုက်တမ်တစ်ခုလို့ပြောလို့ရတယ်။ Okay ဒါပါပဲဗျ။ကျွန်တော်တို့မိုဘိုင်းနဲ့ကြောင့်ဘာဘာနဲ့ပတ်သက်တဲ့ professional usage တွေတို့ times တွေကိုအချိန်တိုအတွင်းပြောပြပေးနေတဲ့ KC ပဲဖြစ်ပါတယ်။အားလုံးကျေးဇူးများတင်ပါတယ်။